Thank you.
ဟုတ်ကျွန်တော်ဝက်ပင်စင်းလေးကိုချက်ပြပေးပြီးသွားပြီဒီဝက်ပင်စင်းရဲ့ထူးခြားချက်ကဘာလဲဆိုတော့အသားရဲ့အရကတက်စချာဘာကောင်းလို့လဲဆိုရင်ချက်ပြပေးမယ် ဒီ အသားနယ် နီးရဲ့ ထူးခြားချက်ကဘယ် လို ပြောမလဲ အရန် smooth ဖြစ်တယ် အသားကလေ အရန် စားကောင်းတယ် မာတဲ့ အသားထဲမှာ မပါဘူး ဒီ အသားနယ် နီးကလည်း ကျွန်တော်ခဲ့တဲ့ ကျွန်တော် တေးဥစရာကြီးတွေကနေပဲ သင်ပေးခဲ့တဲ့ အသားနယ် နီး တနည်း ဖြစ်ပါတယ် ကျွန်တော် ကိုယ်ပိုင် နီး မဟုတ်ပါဘူး ဒီ အသားနယ် နီးမှာ ကော်မုတ်တွေ နှမ်းစီ အဲ့တော့ ကြက်ဥ เออตะชู่ส่วนเตอร์นาไลเซอร์ป่ะเนาะดีอ้าตานูซีตรงนี้อ้าตานูซีนี่ตะแซ่ตัวป่ะฉะนั้นเราจะเราคือลงมาไม่ต้องปะเป็นเนี่ยดีอ้าตาเนี่ยนี้โหฉะนั้นอู้เป็ดตาไปดาไปตัวเลยอะคือดีอ้าเนี่ยนี้เนี่ยเว้ยฉะนั้นเดี๋ยวโหพอมาดูเลเลกูๆเลยเว้ยฉะปะเนี่ยนี้ขึ้นไปเลยดีอ้าก็บลาวดาวกองเลยส่วนตลอดนู้นเนี่ยแหละเอไอ้นี่มาฉะซ้าพี่เนาะตีจักไปเลยมั้ย มันอีอตาก็เลยมามาอตงเล็กเนี่ยไม่ออกเว้ยเนี่ยเออปิ๊ดๆเลยเนี่ยเลยโหอตาสมูทผิดตัวอะดิก็เนลไล่ได้มารีเนตติ้งพอมามูดีพี่แล้วสมูทผิดตัวเลยอืมอย่างซาก้าวเนี่ยชะซาจี้จ้ะว่ะเดี๋ยวต่อๆซาก้าวเนี่ยอู้จังหวะดาบิทมิ้นนี่เนี่ยซามา ပင်စင်းလေးနဲ့လည်းမှုရတယ်အဓိကညမာရေးပတ်သက်လည်းကြိုက်တယ်ဒီအသားနယ်ကြီးကတော့တရုတ်တွေရဲ့နီလန်းဒါပေမဲ့ဒီခုပင်စင်းချက်တာကတော့ကျွန်တော်ဖက်ကပောင်နဲ့အတူတူပဲကျွန်တော်တို့ဒီမှာပင်စင်းရွေးချယ်မှုလေးပဲဖက်ကပောင်ကတော့ပြီးတော့ကွဲပြားသွားမယ်နောက်တစ်ခုကထိုင်းရဲ့စားစားတခုပေါ့နော်ကျွန်တော်ထိုင်းစားစားတခုကိုအိမ်ဒီမှာလွယ်လွယ်ကူကူလို့ချက်စားရမယ်ဆိုတာထက် ကျွန်တော်အသားနေလေးကိုကျွန်တော်ဒီနေ့ပြသပေးချင်တာပါအဲ့တော့ကျွန်တော်ရဲ့ဒီလိုနောက်ထပ်ဗီဒီယိုလေးတွေမှာပြန်တွေ့ပါအောင်မယ်ခုစိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုလေးတွေကိုကြည့်ရှုအားပေးနေတဲ့အူးချင်းစီကိုကျွန်တော်အောင်ဖြူကကျေးဇူးတင်ရှိပါတယ်ကြည့်ကျွန်တော်ရဲ့စိတ်ဝင်စားစရာဗီဒီယိုလေးတွေကို like and share နဲ့ follow လုပ်ထားပေးဖို့မမေ့ပါနဲ့ခင်ဗျာအားလုံးပဲနောက်ထပ်စိတ်ဝင်စားစရာကောင်းတဲ့စီဇန်နဲ့ကြည်လာပါအောင်မယ်